Bhagavato Arahato Namo Buddhaya Namo Buddhaya Bhagavato Arahato Namo Buddhaya Namo Buddhaya Bhagavato Arahato Namo Buddhaya. ဖြစ်တဲ့
พระสันนิธิเมสโลชินจัวအရေးကြောင့်လူတွေကသူတို့ရဲ့အရေးယူလို့ခြင်းတဲ့အတွက်ကြောင့်အခက်တည်တယ်အဲ့ဒါသူတို့ရဲ့အရေးဆိုတာရုပ်ပဲခန္ဓာသူတို့ပြန်တတ်တာပဲဒါတချို့ကြတော့သူရဲ့သိခြင်းနဲ့လူခြင်းတို့စေဖို့ဘုရားတွေ့တယ်အဲ့ဒါသူတတ်တော့သူလည်းသူသိခြင်းကြောင့်ယုံတရားသူရုပ်ပဲခန္ဓာကြောင့်ပြရတာပဲအဲ့ဒါတချို့တော့တတ်တော့ပါလေကြတော့သူရဲ့အတွေ့အကြုံအသားတွေသူရဲ့လူချင်းတို့တတ်တာဒါလည်းသူ့အတွေ့သူ့အသားသူ့ပြန်တတ်တာပဲအဲဒီကျိုးသားတွေဆန်နေကြတော့သူရဲ့အစွဲကိုလူချင်းတို့သူရဲ့သွားတွေကိုလူချင်းတို့သူရဲ့အယိုးကိုလူချင်းတို့အတန်ကတည်တာပဲဒါသူရဲ့ရုပ်ဘက်ကနာတို့ကိုတတ်တာပဲအဲဒီကျိုးသားတွေကတွေ့ဆန်နေကြတော့သူရဲ့အမွေးတွေကိုလူချင်းကြလို့တကန်တည်တာပဲအရညာနဲ့ချက်ပြီးလို့ကြည့်ပေါ့ဒီဒါအယိုးကြောင့်နဲ့တရားတယ်အသားကြောင့်နဲ့တရားတယ်သွေးကြောင့်နဲ့တရားတယ်အစွဲကြောင့်နဲ့တရားတယ်အဲ့တော့ဒီကြည်ကြောင့်နဲ့ဒီတရားတယ်ဒါတို့ကတရားတာတို့လေတရားတာပဲအဲ့လိုတရားတယ်ဆိုတော့ကိုယ်အနာပဲညာတဲ့ကြည့်တိုင်းဒီတာပေါ့တကြည်လေးပါနဲ့ပတ်သက်ပြီးတော့တတ္တာတော်တို့ပြောပြပါမယ်။အဲ့ဒါတကြည်လေးပါမပြောဘဲနဲ့အင်္ဂါအစိတ်ပိုင်းမြည်လိုက်ပါတော့။မိမိမြတ်လုံးဝလည်းမိကိုမိမိကိုတတ်တာပဲ။အဲ့မိမိမြတ်လုံးလည်းမိမိနာရောမိမိနှာခေါင်းလည်းမိလျာမိမိရဲ့ကိုယ်ကိုယ်ပြန်တတ်တာရှိပါလေ။ဒါဓမ္မလေးသစ္စာအနေနဲ့ပြောမယ်ဆိုရင်တော့ပြေရတဲ့အနတ္တကတူအာသာနဲ့တိတ္တဉ္ဇီမှာကာမိမိကိုပြလို့တတ်တယ်ဆိုတာကြောင့်တော့ပြောပြ။အခုနေ့တော့ဒါသမုဒိသစ္စာအနေနဲ့ကြည်လာဖို့ပြန်လာဖို့ပြောကြတော့ကိုမြတ်လုံးတပည့်သားကိုခါတယ်။ရင်ရင်ဆိုင်ဆိုင်ကြည်တယ်။အထင်သေးအထင်သေးအနေနဲ့ကြည်တယ်။အကြည့်တော့ကျတော့တပည့်သားကမခံနိုင်ဘူး။မခနိုင်တော့ကိုယ်ပြန်တတ်နေတာပဲအဲ့ဒါဘလို့ကဘလို့ကိုတတ်တာလဲကိုယ်မျက်လုံးကကိုယ်ပြန်တတ်တာနော်ကိုယ့်ရဲ့မျက်လုံးကဒီကိုယ်ပြန်တတ်တဲ့သဘောပါအတခံကြည့်တဲ့သဘောပါလေကိုယ့်မျက်လုံးကြာအဲ့ဒါကိုယ့်မျက်လုံးကလည်းဘုရားတမဟာပါပဲနော်ဒါကသူများဆေးဆုံးလို့ကိုယ်တတ်တဲ့သဘောပါအဲ့ဒါခါလေးကြတော့ကိုပြတော်ကလူကြီးရခြင်းနဲ့မြင်ခြင်းနဲ့အရာဝတ္ထုတဲ့မဲ့အရာဝတ္ထုတစ်ခုပေါ့ကြည့်တယ်တော့ရလူကြီးတာပဲအဲ့တော့တည်ရှိပုဂ္ဂိုလ်လည်းဖြစ်ကောင်းဖြစ်မှာပဲလက်တော်ကြည့်ပြီးတော့သူကသဘောကျပြီးတော့ကိုရခြင်းလူခြင်းနဲ့ရခြင်းလူခြင်းနဲ့နေရာမှာစဉ်းစားခြင်းအရာဥပဒေပေါင်းအတွင်းလူကြီးရကျင်တာတော့ဒါတော့ကြောင်းမဟုတ်တည်ဘူးပေါ့ဥပဒေပေါင်းအပြင်ဘက်ကဓမ္မအလားကြောင်းအပြင်ဘက်ကနေပြီးတော့တဖက်သားရပိုင်ဆိုင်တဲ့ဝတ္ထုပစ္စည်းကိုလူကြီးနေတဖက်သားပိုင်ဆိုင်တဲ့ဒီတက်ရှိပုံကိုယ်လေးကိုကိုကရကျင်လူကြီးနေမြင်ကြီးနေကြည်ကျင်နေအစိမ့်နေပါပြီးတော့ပြန်မာနေတာခါကျအဲဒီပုဂ္ဂိုလ်လည်းအတ္တခံထိတာမရှိနိုင်ဘူးလားရှိနိုင်တယ်ဒါပုဂ္ဂိုလ်များလုံးကြောင့်ပုဂ္ဂိုလ်လုံးကိုမထိနေတဲ့အတွက်ကြောင့်ပုဂ္ဂိုလ်လည်းသူပြန်တတ်တဲ့သဘောပါပဲဒါရူပကနာဆိုတဲ့ညတော်ကလည်းကိုယ်ကိုပြန်တတ်နေတယ်ဘုဒ္ဓတမားတွေပါပဲကနာတဲ့ပတ်တဲ့စဉ်းစားကြည့်လိုက်ပါဦးနာကြတော့ကိုယ်ဒီနကုစလို့ရတာပေါ့နော်ကိုနေမြတ်လုံးနဲ့ထိုးနေတာပါပဲနော်ဒီရိုင်းဆိုင်တဲ့အမြင်အကြည့်နဲ့ကြည့်တဲ့အခါမှာဟိုဟာဒေါသထွက်တတ်ခံနေတယ်ဒါကောင်းတယ်ပေါ့အမကောင်းတယ်ပဲပေါ့ကောင်းတယ်ပဲဘုရားကိုလူချင်းလူရချင်းတို့ကြည်ချင်းတို့ညီချင်းတို့အဲ့ဒါနဲ့ပတ်သက်ပြီးတော့လေအတ
တခံနေတာပဲနားနဲ့ဒုညရကနှစ်ခုစလုံးရနေပါတယ်အကျိုးကကိုယ်ကြောင့်နေပြောမှာပေါ့နာမကောင်းတာပြောမယ်မဟုတ်တာဆွဆွဲမယ်အဲ့ဒါမှတော့ဒါနဲ့တွေ့ပြီးတော့အဲ့ဒီကနေပြီးတော့အခြေခံထားပြီးတော့နောက်ဆုံးညောရိုက်ပွဲတပ်ပွဲတွေဖြစ်ကုန်တာအဲ့ဒါဘဝတတ်တယ်ဆိုတော့နာတတ်လိုက်တာပဲ။နာမကြတဲ့ပုဂ္ဂိုလ်ဘယ်လိုပါပြောပြောကြားပါမလား။မကြားဘူး။နာပြတဲ့ပုဂ္ဂိုလ်မကြားတဲ့ခါကျတော့ပြဿနာနဲ့ကိုယ်ရှိစရာမလိုဘူးပေါ့။အဲ့တော့နာကြောင့်လေဒါအတ္တအန္တရာယ်ရှိနိုင်တယ်ပေါ့။အဲကောင်းတဲ့ပဲကြည့်မယ်ဆိုလို့ရှိရင်ဒီကိုနာချက်နာတော်နေတဲ့အတ္တလေးဒီပုဂ္ဂိုလ်ရဲ့အတ္တကိုအတ္တရှိဘူးကိုယ်တော်ကြာတော့အဲ့တော့ကြာတဲ့ခါကျတော့ညာချင်းနဲ့လူချင်းနဲ့ရတာကိုအမြဲတစေနာကြတဲ့ကိုအတွက်နာတော်တဲ့ကိုအတွက်ဒါဥပရိပါဝတ်အပြင်ကနေပြီးတော့ဓမ္မလာကြောင်းအပြင်ဘက်ကနေပြီးတော့ရအောင်ကျူလာပြီးတော့ယူရင်းနဲ့နောက်ဆုံးတက်အပ်နေဒီရောက်သွားပြီးတော့တက်ခံနေတယ်လေတွေ့နိုင်ပါလေရနာတလေတဘနာနာတလေတအခုနှကောင်းရတယ်နှကောင်းစလာဗရင်ဘောလေတာပဒါဒါကိုပြောရင်းဖြစ်ပါတယ်နာမျက်စိညနာရပြနှကောင်းကြည့်ပေါ့ကောင်းကြည့်ကိုမကြိုက်တဲ့မနဲ့တဲ့အနတ်ညရှိတဲ့အခါကျတော့အဲ့မှာစိတ်ဆူပြီးတော့ရောမယ်ဆူမယ်နှကောင်းနဲ့ဦးပြရပြလာမယ်အဲ့ဒီကနေပြီးတော့အချိန်ကပြုတ်ပြီးတော့အဲ့တော့စကားရင်းများပြဒနာနေဖြစ်ရိုက်ပွဲတပ်ပွဲတိကျအောင်ဖြစ်နိုင်တယ်အဲ့ဒါလည်းပဲနှာခေါင်းကိုအကြောင်းပြုပြီးတော့အတ္တခံထိတယ်ရှိနေပါလေအနာတဘုရားဒီနှာခေါင်းနဲ့ပတ်သက်ပြီးတော့ကိုယ်ဒီကောင်ဒီနာနေရှုကြလို့ရအောင်အနေရမှာပါပြီးတော့အနာရှောင်းမယ်ပါရအနန္တကိုရှုစားရအောင်ပါချန်ရဝင်ပြီးတော့လမ်းလျှောက်ပေးပါနေပေးထိုင်ပေးစာမိပေးအဲဒီလိုကိုအားရင်းနဲ့ပဲမတော်လို့သူတရားကိုကိုရပြုပြီးတော့ဒါတဲ့အနန္တလက်ရှိနေပါတယ်အရာပါလေဆိုတော့နှကောင်းကိုအကြောင်းပြုပြီးတော့ဒါတရားနဲ့သဘောဒါနဲ့နခာကြီးဆိုတဲ့ယုတ်တရားဥပက္ခဏာနဲ့ဒုတတနာတရားပါပဲ။ကလျာကြီးပါဠိစာအောင်။ယာကြီးကိုညက်တဲ့အစာတော့ပြရ။ရှားရလို့လာပြီးတော့ဈာမရေဘလူးမဆိုင်ပဲနဲ့စာမေးတောက်ပေးအဲအစာတွေလုံးပြီးတော့အတော်တွေလုပ်ပြီးတော့ဒီရလေမရှိနိုင်ဘူးလားရှိနေနိုင်တယ်အဲ့ဒါဘယ်လိုကလာလဲဆိုတော့ရှားသာတာဒါရတတနာကြောင့်နာနာတနာကြောင့်တက္ကဏီလူလေးတွေ့ရပါတယ်အဲ့ဒီတို့ကြတော့အခါလေးကြတော့မကောင်းတဲ့အစာစားတွေခုနကောင်းတဲ့အစာစားတွေဖြစ်လို့ဒါအရသာပုံမှာအတဏနာနေဖြစ်ပြီးတော့ဆွဲလာမှုနေဖြစ်ပြီးတော့နော်အောက်မှုနံပါတ်နေပြီးတော့အရာရဲ့ကြည်ညိုနေဝိစီဝါကြည်ညိုနေဖြစ်ရတဲ့နောက်ဆုံးမှာအဲ့တရားတဲ့ပုံကြီးရှိပါလေဒါရှာတာလေလို့အဲ့ဒါကလေးကြတော့စားလိုက်တဲ့အစာစားအစိတ်နေဖြစ်ပြီးတော့တောက်လိုက်တဲ့အရင်အစိတ်ဖြစ်ပြီးတော့နေနေတာပဲအဲ့ဒါလည်းရှာတဲ့ဥပက္ခဏာအရာတတ်တို့တရားလားခန္ဓာကိုကြည့်လိုက်ပါဦးခန္ဓာကိုမိမိရဲ့ခန္ဓာကိုဆိုကြောင်းကမယုတ်ကနေချောမယ်လာပါမယ်အဲ့တော့ချုံမလာပါဘူးရှိခြင်းဟာလည်းဒါတဲ့အာရုံနဲ့မဟုတ်ပါပဲဒါကိုယ့်ရဲ့ခန္ဓာကိုကျော်မွန်လာပါမှုကိုအကြောင်းပြုပြီးတော့
ada agresi dari mana sih ini dah kayak yang adu di jalan ni, adu di jalan lah, coba lah kalau adu di jalan apa, tahu tak jalan adu kan, tapi kuah jemaah ya ni cuaca ni tu dia dah resi balik, ada kan aku apa dia ni dah dia ni lah, ubah kan aku dah kan aku dah lebih dia lah bu. Another who are in the Obama, the put up by your mother, pretty good. Pretty is a Ousadi, a man of Yokyamunya, Ousadi, Luigi Ousadi, Asia, the put up by your pretty. Now come there, they are telling me the Yasia, come there, the Yasia. Kau ni kau mau tahu ya, saya tahu ya, ini orang ini tahu ya, so bila ini aku sahul, ini tadi kau ini ini kita tu, lembah lembah tuai lain ni tu, ada mah, jadi nak jom ni nak, nak betul tak ada, cerai ni. Karena tiada sunnah berubah, tak terlepas. Kita bayu, karena guru pada jodih, tapi dah resi balik. Kalau bagaimana nampak dari logo, kalau nasi jangan nanti nene, na jangan nanti nene, nakam jangan nanti nene, sya jangan nanti nene, asal jangan nanti nene lah, nene dah he, mau tanjo lulus dulu. Dia ni bawa yang bawa resi balik. Kalau kanak aku nak bete video, kau ni kau ni ada, makau ni makau ni ada. Antara resi juga, siapa ni? Nah kanak aku ah, nak beli ada apa? Cuma ni apa ni sura ni? Antara resi dia ni. Eh kanak aku, emana yang suruh mana ni? Yang suruh dia ada apa? Dah, boleh antara resi dia ni. Bukan dia tu kok, dah. Ajar kaya si gurunya ke, rupa karena sudah dia tidak lemah, ada tidak lemah di dosisnya, punya apa lagi nama mau bawa, punya dua lagi nama mau bawa, nombor di mana ya, bukan dia dari yang kalah pada mana, yang dia kaya bukan be, ah, untuk dia lalu dia umah be, dah ada yang ญาติโยมเนี่ยตุติยาดีบ้างสมเนี่ยนะอุปมาบ้างสมเนี่ยอย่าทําล่ะถ้าลูกแกกันน่ะตะตะมาผิดตรงนั้นเตียบาเองถ้าลูกแกเวทนากันน่ะตะโกดาเนี่ยอโยมีมาเว้ยทุกข์เวทนาเนี่ยอาชีพเราได้ทําไม่ออกดีบ้าง ทุกข์เวทนาจังเนี่ยตีไหนเนี่ยสนาจิตกูอยากชี้ท่าได้ฌานามุกูไม่ได้ไหนไม่ได้ไหนตีไปเนี่ยทีเดียวฌานามุกอยากชี้เอาสุบิยะถ้าลงมามีลูกชายมีพ่อลามีลูกชายมีนิจาเนี่ยชายมีเจ้ากาลามาอันนี้เนี่ยสุดาดูแลกูรู้เวสุดาจันทร์ดูดวงจันทร์ดูดวงจิตกูมีลูก เอ็งนั่นเด็ดเลยเนาะน้ำสมานอะไรก็ไม่ใช่เนี่ยมั้งนะใช่ไหนเด้อหรือว่าตาเด็ดเลยสิเราคุยตุ๊กข้าวิรณาชาณาจิงะชาณาบุญญะชาณาบุญวะกูจะทำเองพอเดี๋ยวข้าวิรณาเราได้เป็นนักชี้ชาวมาเลยคุณรู้จริงเนี่ยยาดียาชีดาราดียาสมวาลุเจสีวาลุ เราก็ยังมีสิ่งชั้นดาเซียนอย่างนี้บุ๊กสิ่งชั้นนั้นยังมีเรื่องอะไรที่เนี่ยสิ่งเด็ดเจ้าเป็นเราส่งแค่ปะปะมาเพราะว่าตอนนี้เราเนี่ยดูข้าวกินนะตอนนี้เราดูข้าวกินนะแต่เบื่อที่ยังไม่ต้องมีสิ่งอะไรถ้าเอ็งนั้นเดินจากเวลาที่เนี่ยขนาดเราเราไม่ได้มาหน้าที่เนี่ยขนาดสระ
အမမားပြီးတော့အစာမားပြီးတော့စေအတော့မားပြီးတော့အဲ့ဒါအမမားပြီးတော့တရားလာတဲ့ရှိပါလေအဲ့ဒါပညာဝိပါဒတာဩဒါနာတာဝေငါတပိဝေငါပစ္စည်းဝေစသည်ဖြင့်အဲ့ဒီပညာဝိပါဒတာကြောင့်အမမားမှုကြောင့်လေဒါဒုက္ခတွေရောက်ပြီးတော့အော်တရားလာတဲ့ရှိပါလေသာကိုယ်သာမီကိုယ်ဆွေမျိုးစာတယ်ပြန်လို့ဒီကိုအမားတော့ဒါနာပြီးပြန်လာတော့ပဲတောင်းအမျိုးပဲငါတကယ်ရင်းမစတယ်ပြီအဲ့ဒီအပတ်ညာတွေကရှိတဲ့ဟာကြတော့သူတို့တော့ပတ်သက်လာလို့ရှိရင်ချိုးပြာဝင်ပြီးတော့အတက်ဒီခံပြီးတော့အော်ပြေတနာရှင်များရကြတတ်ကြရှိကြတယ်အဲ့ဒါပါလေကိုယ့်ရဲ့အင်းရခန္ဓာကိုပြန်တတ်သဘောပါပဲ။ဒီကနေ့ဘုရားအထူးပြောချင်တာကပါတော့အင်းခါရခန္ဓာအပ္ပုံဘုရား။ဒါအရင်ကပတ်တော်ကဒါနည်းနည်းပဲပြောခဲ့ပါတယ်။အင်းခါရခန္ဓာသုဒ္ဓတရားဟာဘုဒ္ဓတရားဖြစ်ပါတယ်ဆိုတာဘယ်လိုသိရမလဲ။သုစွာပါရမအင်္ဂါရခန္ဓာဆိုတာအပြည့်အမှားအခြေခံနည်းနည်းတော့ရှိဖို့တော့ပါလေ။ဒါရုပ်ခန္ဓာဆိုတာဒီတကြီးလေးပါပေါ့။ခန္ဓာကိုယ်ရုပ်ခန္ဓာလို့ဒီလိုတွေ့လဲမှတ်လို့ရပါလေ။ဝိဒနာခန္ဓာဆိုတာကခံစားမှုဝိဒနာမှုဝိဒနာခန္ဓာမတားမလာဘူးတင်ညာခန္ဓာသင်္ခါရခန္ဓာကျွန်တော်စေတရိတရားပေါင်း50လောက်ရှိပါလေ။ဒါစေတရိတရားဆိုတာစိတ်ဖြစ်တိုင်းသူလိုက်ပြီးတော့ဝဲပြီးတော့ဖြစ်ကြပါလေ။ဆိုင်ရာဆိုင်ရာဥဒုစိတ်တွေအာဟုစိတ်တွေဝိပ္ပစိတ်တွေကိရိယာစိတ်တွေပေါ့။အဲ့တော့ပြည်တမလေးလာတဲ့အခါကျတော့ဘယ်လောဘစိတ်လောဘစိတ်ဆိုတာ၈ပါးလောက်ရှိတယ်။ဒေါသစိတ်ကဓမ္မရှိတယ်။မောဟစိတ်ကဓမ္မရှိတယ်။အဲဒီစိတ်တွေတပါးပါးဖြစ်ပေါ်လာတဲ့စိတ်တွေကဘယ်နှပါးတွေ့ပြီးတော့ဖြစ်ကြတယ်ဆိုတဲ့အကြောင်းပြည်တမမှာရသဒ္ဒနာရှိပါလေ။အဲ့တော့စေတရေဆိုတာသူကြီးတက်တယ်မဖြစ်နိုင်ဘူးစိတ်ကိုပြီးပြီးတော့ဖြစ်ကြပါလေအဲဒီလိုပြင်တဲ့အခါကြားတဲ့အခါနာတဲ့အခါစားတဲ့အခါတွေ့တဲ့အခါမှလည်းဒါပဲစေတရေဒီကဒီမြင်စိတ်ကြားစိတ်နာစိတ်စားစိတ်ဒီဒီစိတ်တွေနဲ့ပွဲပြီးဖြစ်တယ်ဆိုတဲ့အကြောင်းဒါလည်းသူကလေ့လာပြီးတာပါနော်ဒါမှတ်မိမှတ်မိမှာပေါ့ဒါကကုဒုစေကုဒုစေရှင်းပါလားရှင်းမှာကုဒုစေပေါ့ကုဒုစေပြတဲ့ကောင်စေတရိပောင်းကနပါလေရှင်းသွေးပြီးတော့နေနေစတဲ့ကြောင်းဒါဒီမှာကျောင်းမှာဒါပြောမယ်ဆိုရင်အဲ့တော့ဒီနေ့ပါပြောချင်တယ်ဆိုတော့စေတရိပောင်း50ပါးလောက်ရှိပါလေခုနဝေဒနာကဝေဒနာခန္ဓာတစ်ပါးရသွားပြီတင်ညာတင်ညာခန္ဓာတစ်ပါးရသွားကြာတဲ့စေတရိပောင်း50ခုသင်္ခါရခန္ဓာတို့ခေါ်ပါလေအဲ့ဒီငရကနာမြေရတဲ့စေတရိညာကလည်းပဲသရတုတ္တမပါပဲနာတုတ္တမပဲအဲ့တော့သာတွားကြည့်နေတယ်လို့ပြောပဲပြောမှာခန္ဓာ၅ပါးတုတ္တမတင်္ခရခန္ဓာတုတ္တမပဲတုတ္တလည်းတဲ့အကြောင်းဒါအရုပ်ဒီဘူးလို့တော့ပေါ့နော်ဒါဘုဒ္ဓရာကညာသောအဖြစ်အမှုတို့စိတ်နဲ့ရှင်းသွဲပြီးတော့ဖြစ်နေတဲ့စေတရိတ်တေခါရခန္ဓာတွေကတကယ်တတမအစစ်တွေအမှန်တင်ရှားပါလေ။နော်ဒီအဘိဓမ္မာစကားလုံးပြောတဲ့အခါမှာဒိဋ္ဌာဘုဟာလောဘစေတရိတ်ဆိုတာရှိတယ်။ဒေါသစေတရိတ်ဆိုတာရှိတယ်။မောဟစေတရိတ်ဆိုတာရှိတယ်။နောက်ဝိသိကိစ္စစေတရိတ်ဆိုတာရှိတယ်။အဲ့စိတ်တမယောဘူးပေါ့အဲ့တော့လောဘစိတ်လိုဒေါသစိတ်လိုမောဟစိတ်ပါရှိနေတာအဲ့ယောနေမှာဆိုနော်စိတ်ဆိုတာပြမနာမဖြူစင်တန့်ရှင်းတဲ့သဘောရှိပါတယ်အခုကလောဘစိတ်ကလောဘစိတ်စိတ်တည်းကနေပြီးတော့ဒီလာယောလိုက်တဲ့အတွက်ကြောင့်ဗာစိတ်ဖြစ်သွားတယ်လောဘစိတ်ဖြစ်သွားတာပေါ့ဒေါသစိတ်စိတ်တည်းကဒီစိတ်နဲ့လာရောသွားတာခါကြတော့ဒေါသစိတ်ဖြစ်သွားတာမောဟစိတ်စိတ်တည်းဒီစိတ်နဲ့လာရောတဲ့ခါကျတော့မောဟစိတ်ဖြစ်သွားတာတဲ့ဒါရင်ဒီခါရခန္ဓာတဲ့ဒီမှာတိုက်တမ
စိတ်စောတတ်တဲ့သဘောတဘာဝရှိလို့သူတို့တည်းကြောင့်အာဟုတုစိတ်လည်းဖြစ်နေတယ်ကုတုစိတ်လည်းဖြစ်နေတယ်တကောင်းနဲ့စိတ်တွေတည်းစိတ်နဲ့လာရောသွားမယ်ဆိုလို့ရှိရင်ဘာရခဒုစိတ်ဖြစ်သွားတာပေါ့မကောင်းတဲ့စိတ်တွေတည်းလာရောလို့ရှိရင်ဟောအာဟုတုစိတ်ဖြစ်သွားတာဒါကြောင့်ဒီတင်္ခါရခန္ဓာအမေရတဲ့စေတရေဒီဟာတတမာတွေပါဆိုတာဘယ်လိုလဲဆိုတော့လောဘအကြီးတက်ကောင်းလောဘလောဘဆန္ဒခြင်းနဲ့ရခြင်းနဲ့လူချင်းရခြင်းရဲ့ဆိုတဲ့လောဘတရားကြောင့်ဒီလိုရတဲ့ပုဂ္ဂိုလ်တို့ကြီးပါအာလောဘအရင်ကြီးတာဟိုးဒါရောက်ပြေးသွားရှာတာတော့ကြတယ်မလားဒါဒီအလုံးပဲနေခံလို့ပြီးတော့ဒီလိုအားနဲ့ဖြစ်နေတယ်။သူ့ရဲ့လောဘကတော့မတတ်နေတဲ့ခါကျတော့မတရားသဖြင့်ねဒါဥပရိပံအပြင်းကနေပြီးတော့ဓမ္မလမ်းကြောင်းအပြင်းကနေပြီးတော့ဒါရအောင်ယူလာဖြစ်တဲ့အတွက်ကြောင့်တရားနဲ့ဘုရားဆိုင်ပါခေါ်မယ်ဘုရားတတ်တာလေ။လောဘဆိုတဲ့ငါရခန္ဓာတတ်တာ။အော်သူ့လောဘကတတ်တာပဲ။ဘုရားပြောနေကြတယ်မလားနော်သူလောကနဲ့သူတရားလာပဲအနာပါရစာတိချင်းပေါ့လေလောကအဲ့ဒီချို့ကြောင့်ပြီးတော့မာနတဲ့စိတ်တွေပါပဲမာနကြောင့်လည်းမတည်နိုင်ဘူးလားတည်နိုင်တယ်ကိုယ်ကယာတုတွေကိုယ်နဲ့စီစဉ်နေပညာရေးအရင်ရှိပြီးတော့ကာရမမာနေတက်ပြီးတော့လုံးတာခိုင်းတာပြောတာဆိုတာသူများအမြင်ကပ်ပြီးတော့အဲနောက်ဆုံးကျတော့တရားနဲ့ဘုရားဖြစ်သွားမယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်တွေဘယ်လိုသုံးတတ်တာလဲသူ့မာနသူ့တတ်တာနာသူ့မာနကြောင့်ကံတင်ခရကံတတ်တာပဲအဲဒါကျိုးချက်တိတိတဲ့ဒါတိတိဆိုတာကအယူမားတာပေါ့အယူမားတဲ့အတွက်ကြောင့်သူအယူဆကမားတာဖြစ်တဲ့အတွက်ကြောင့်မဟုတ်တာလို့မမဟုတ်တာလည်းပြောမှာမဟုတ်တာလည်းကြံတာမဟုတ်တာကြံတဲ့အတွက်ကြောင့်မကောင်းတာလို့မဟုတ်တာပြောအဲ့ဒီအယူမားမှုကြောင့်ကိုယ်လည်းအတကတိသွားတယ်ရှိနိုင်တယ်အဲ့ဒါဆိုဘုရားသာတယ်သူဒိဋ္ဌိစအယူမားမှုကသူပြတ်တာဒီမရကနာတတ်ပေါ့ပြီးတော့သင်္နာမိတာတိနာမိတာဆိုတာငန်ကြီးတာပေါ့ငန်ကြီးတာငန်ကြီးတဲ့ဆရာပါလို့အဲ့ဒီအမဒီကိုနေတဲ့နေရာထိုင်နေတဲ့အဲ့ဒီနေရာမှာဒီမတော်တဆကိစ္စနဲ့ဖြစ်ပေါ်လာတာပေါ့ခင်ဗျားရထောင်ကြီးကြတာကိုရောငန်ကြီးနေတယ်ဆိုတော့မပြေးနိုင်ဘူးမပြေးတော့တရားကြဘုရားဆိုတော့ဘုရားတတ်တယ်သူတိနာမိတာတတ်တာပဲတိနာမိတာဥတ္တတာပဲဒီကြောင့်များဆိုရင်စစ်ပါလို့ပါလို့များဆိုတော့မတရားမျိုးတော့တခါလေဆောင်းရတယ်မလားနာဘဏ္ဍာတိအဲ့ဒါမှာတိနာမိတာဝင်ပြီးတော့ညာဒုလားသူမမြင်နေတော့အရဏတရားလည်းရှိတာပဲဒါတိနာမိတာလည်းကိုယ်ကိုယ်တတ်နေတယ်တိနာမိတာဆိုတာတင်္ဂရကဏ္ဍ50ထဲမှာပါတဲ့တွေ့ကြဒီနာမည်တတ်လို့ဒီတရားလည်းရှိနေပါတယ်။အဲတော့ဒေါတာစေတရေဒေါတာထွက်လို့အရာရနေဖြစ်ပြီးတော့နောက်ဆုံးကျတော့သက္ကံတိရရောက်သွားတဲ့ဘဝရောက်သွားတာဒုဒတာတူဒေါတာအနတ္တာနောက်ဒေါတာကြောင့်လေဒီနေနာလေအဲဒေါတာလည်းမရှိတဲ့ဒီမှာဘုသူ့မှာဒေါတာထွက်လိုက်လို့တပြက်တနာလေးတက်ပြီးတော့တရားရှာတာအဲဒေါတာကြောင့်လေဒီနေနေတတ်တည်တာပေါ့သင်္ခါရခန္ဓာတတ်တည်တာပြီးတော့အိတ်အားတဲ့ကောဘာကောင်းစားလို့မနာလို့လေမနာလို့တဲ့အတွက်ကြောင့်အခုတော့လုံးပါပဲအခုတော့ပြောတော့ပါပဲအဲသူရဲ့မနာလို့မှုကိုအကြောင်းပြုပြီးတော့ယတနာတက်တဲ့ခါကျတော့အသက်ဆုံးပါရတဲ့ဘဝရောက်သွားမယ်ဆိုပြီးသူ့ဘုရားတတ်တယ်ကိုယ်ရဲ့အိတ်တာအိတ်တာတရားသင်္ခါရကဏ္ဍသုတတရားလိုလေရှိနေတာပဲအဲဒါကြတော့မစ္စရိယတမန်တော်တော်
ွဲ့တဝန်သူမှုကြောင့်ဟိုကလိုချင်တဲ့ရခြင်းနဲ့ဟိုကတဝန်သူလည်းမပေးနိုင်ဘူးဆိုတော့နောက်ဆုံးရပြည်နာတဲ့ပြီးတော့လူပြီးတော့တောက်ပြီးတော့သွားတာလေအဲ့ဒါသူ့ရဲ့တဝန်သူမှုဆိုတဲ့မစ္စရိယကြောင့်တရားနဲ့ရှိနိုင်တယ်နော်ဒီတော့ကုတ်ကုတ်စာဆိုတာနောင်တကံပူပါမှုပေါ့နာနောင်တကံပူပါမှုအာရကပြဆရာတော်ဘောင်ကြီးတို့ယာတုအာနာရှိတဲ့ချိန်ကကာလမှာလုပ်တယ်အစောအစောလုပ်တော့ဘောင်တာကိုလုပ်တယ်နာတရားလာကြအပြည့်အစုံကုသေလာကြောင့်ဒီမှာလုပ်တယ်နာတေသာမေဘောင်တာလုပ်တယ်အာနာရှိတဲ့ချိန်ကလို့မတရားဘူးလေနောက်ပိုင်းကျတော့ကန္နာရာနဲ့မာနကာကျတော့အဲ့ဒါမှာလုပ်တဲ့အကုန်လုံးညာဖော်တော့တာပဲဘောရတဲ့ခါကျတော့ရှက်လာပြီနာရှက်လာတဲ့ခါကျတော့စိတ်တွေကြောက်ငါလုံပြီးလိုက်တာမာနနေကြီးမပြောနေတာမာနနေကြီးအဲ့ဒါလုံမလုံသေးဘူးပြောဘူးပြောနေတာနဲ့လုံပြီးနေတတိယတိုင်းစိတ်တွေကမချမ်းသာဖြစ်သွားတယ်အဲ့ဒီအသွေးနဲ့အဲ့ဒီစိတ်ကူးနဲ့နောက်ဆုံးပြီးသွားတဲ့ပုံကိုလည်းတပုံကြီးတွေ့ရပါတယ်အဲ့ဒါကောက်ကုတ်စနဲ့ဒီလိုဆိုကုက္ကုစာတပ်တည်တာပေါ့အဲ့ဒါလူလောကမှာကိုနိုင်ငံလောကမှာကိုဘုံလောကမှာကိုဒါရှိနေတယ်ဒါကကုက္ကုစာကြောင့်နောင်တကပူပါမှုဖြစ်ပြီးတော့စိတ်ဓာတ်ကြောက်ပြီးတော့ရှက်ပြီးတော့ဒါကအောင်းမနေစိတ်ကလျှော့နေတာကကြတော့အဲ့ဒါမှာနောက်ဆုံးကျတော့ဒီလိုရရှာအဲ့ကုက္ကုစတ္တလေးရပေါ့ဒါကမောဟဆိုတဲ့စိတ်တွေမောဟဆိုတာအမှန်ကိုမမြင်တာပေါ့တွေးဝေးတာပေါ့နော်တွေးဝေးတယ်အမှန်တရားကိုမမြင်ဘူးမမြင်တယ်မသိနိုင်ဘူးအမှောက်တာပဲသိနေတယ်အဲ့လိုတွေးဝေးမှုမိုက်နေမှုရှိတဲ့ပုဂ္ဂိုလ်ကာဘယ်လိုနေလဲဆိုတော့သူ့မှာတွေးဝေးမှုမိုက်နေမှုရှိတဲ့အမှန်တရားကိုမသိနိုင်တာဖြစ်တဲ့အတွက်ကြောင့်ဒီအမှားကိုတည်တာဖြစ်တဲ့ကြောင့်လုံတာကအမှားမြင်တာပြောတာကအမှားမြင်တာပဲသူရဲ့သို့မဟုတ်မိုင်နေမှုဝေဝီမှုမတည်တဲ့မှုကြောင့်ဒါယတနာကြီးရှိလာပြီးတော့သောတရားရဲ့ပုံကိုလည်းရှိရှင်ကြပဲအော်သူညာသမတိရှာတို့ဓာတိတရားရှာတာသတိမြင်လို့ဒီအသေးစားလို့ဆိုတာကမောဟမောဟကိုတတ်ထတာပဲအဲဒီလိုပုံကိုယူနေတွေ့နိုင်ပါတယ်ဒါပြနေပါတယ်မောဟဒါတို့ကလည်းဆိုတော့အဟိရိကမရှက်တတ်ဘုဒ္ဓါလောကမှာဘုဒ္ဓါပြောမှာဘုဒ္ဓါကြားမှာအရှက်ကိုမရှိဘူးအရှက်မရှိတဲ့တွေ့ကြောင့်ဘဝတည်းပြီးပြီးတော့လောကျင်နေလို့ပြောနေတယ်ပေါ့ဈာန်ဉာဏ်နဲ့ဈာန်အရိယရှက်မရှိမှုကြောင့်ဘုရားကလည်းတဏှာမှာပဲဘုရားဥစ္စာလည်းကိုယ်ကိုဘုရားအညာကိုလည်းပြန်မှပြန်မှမှာပဲဘုရားလည်းပြောရင်ပြောမှာပဲစာရင်ပြန်ပေါ့အဲဒီဒီမရှက်တာမှုကြောင့်လုံးလိုက်တာဖြစ်တဲ့အတွက်ကြောင့်ပြောရတာဖြစ်တဲ့အတွက်ကြောင့်နောက်ပိုင်းမှာတရားနဲ့ဘဝရောက်သွားတယ်ပြရပါလေ။ရှင်နဲ့တစ်ခါကြွင်းကြတာတော့ဒေတာတိသွားတာတော့နောက်နေတော့တော့နေပြီးတော့ဥပရိယဒါအကြီးကြီးကမှလေဒါသူ့မှာအချက်မရှိတော့အချက်မရှိတော့ဒီမှာထောက်လိုက်တာဖြစ်တဲ့အတွက်ကြောင့်ပြောရတာဖြစ်တဲ့အတွက်ကြောင့်နောက်ဆုံးမှာဒါတရားနဲ့ဘဝရောက်သွားတယ်ဆိုတာကိုယ့်ရဲ့အာရတိကဆိုတာသင်္ခါရခန္ဓာလို့ပြန်တာတော့သဘောပါ။အဲတော့အနတ္တပါအနတ္တပါဆိုတာကမကောင်းတာလို့ဟောမှာကိုကြောက်ပေါ့။ဒါမကောင်းတာလို့ဟောမှာကိုသွားမှာကိုကြောက်မှာလုံးဝကြောက်။ဘိဇောကပြည့်လည်းမကြောက်၊သန္နာပြည့်လည်းမကြောက်အပေစာခံရမှာပြည့်လည်းမကြောက်။မကြောက်တဲ့အတွက်ကြောင့်စိတ်လိုလိုက်နေတော့တုတ်ကျင်နေတော့မပြုတ်ကျင်နေရောပါပဲ။အဲတော့မကြောက်တတ်တဲ့အတွက်ကြောင့်တုတ်ကျင်နေလို့ပြောကျင်နေပြောတဲ့အခါကျတော့နောက်ဆုံးကြတော့
ရတာဖြစ်လို့မျိုးလည်းရှိနေပါလေ။အဲဒီလိုမျိုးပြရမယ်ဆိုလို့ရှိရင်သူ့ကိုဘုရားတတ်တယ်ဆိုတော့အနတ္တပါမချောက်တတ်တဲ့အာဟုလိုလောကမှာမချောက်တတ်တဲ့စေတေတေခါရကနာတတ်တဲ့သဘောပါပဲ။အနတ္တပါတတ်တဲ့ဒီရောအုတ်ဒီစာစိတ်ကပြန်လာတယ်စေကပြန်လာနေတဲ့ဆရာတန်ကြီး။တရားတန်ကြီးပူပြီးပါလေ။တရားထဲကမှစိတ်ကအောင်ရောက်တော့ကြောက်ကြီးကြီးပုံနေတော့ဘုရားပါ။ဒီကြတဲ့အတိုင်းတော့အယူတရားဟာစိတ်ထဲမှာရှိတာတော့အကုန်သက်ကံနဲ့ချက်ချင်းလောချပလိုက်တာပဲ။ဒါမျိုးမျိုးစလားဈာမရကောင်းနေတာပဲ။ဟိုခန္ဓာကိုယ်ကျောင်းပိုင်းဆိုင်ရာပေါ့နော်စိတ်ကလည်းမပန်းဘူး။ဘာကြောင့်ဆိုတော့စိတ်ကမပန်းဘူး၊ရုပ်နာမှာပန်းဘူး။တော့တိတ်ထိတ်နေမှာတော့ရောင်းရင်တော့ကြောက်နေတာ၊ပြင်းပြင်းကြီးကြီးလည်းမပြည့်စုံလေဆိုလည်းမကိုယ်ကိုယ်လည်းမပဲ။အဲတော့မင်းတို့ကြည့်တော့ဒီဘုကိုယူနေပြီ။သူပြောတဲ့စကားဟုတ်မှာမဟုတ်တိုင်းနော်။တရားကြီးလိုက်၊တရားမူလိုက်။ယူတာ။ဘောင်းတရားကိုစနာကြည့်ပြီ။သူများဥစ္စာရှိတာတော့မဝချင်ဘူး။အစပလို့ဒီပြင်စားပြီးလုပ်ရတာခန္ဓာကိုယ်ပတ်ပြီးတော့ဥပဇာနေနဲ့လုံးနဲ့လည်းရှိပါလေ။ဒါအယူမိတဲ့ဘောပေါ့။ဟုတ်ဒီစားစိတ်မနာပြတ်နေတဲ့ပုဂ္ဂိုလ်။တာမန်ပြတ်နေတာကြောင့်မဟုတ်ဘူး။ဒီတဲ့လုံပြီးတော့ပြတ်လို့မစကားဖြစ်နေတဲ့ပေါ့ပေါ့တာပေါ့။ဘူးနာတာပေါ့။ခဏယူသွားတဲ့ခါကျတော့သူရစိတ်အောက်ပြန်မှုကြောင့်ဒါနောက်ဆုံးညတော့ဘောသံဃာရဲ့အဖြစ်မျိုးလေးရှင်းနိုင်ပါလေ။ဒါအုတ်ဒိသအနေနဲ့တတ္တပိယသဘောကသင်္ခါရကဏ္ဍတတ္တပိယသဘော။ဒါနောက်ကဝိသိကိစ္စဆက်စစ်တဲ့ဒါသင်္ခါရကဏ္ဍမှာရှိပါလေ။ဝိသိကိစ္စဆိုတာကယုံမှန်တရားဖြစ်။အမှန်ကိုမဆုံးဖြတ်နိုင်ဘူးလို့သူတို့ဆိုဝိသမဖြစ်နေတာပေါ့။ဆံပြပါလို့ရန်ဝါရခမှာအရေးပေါ်ဝိဇ္ဇာရှိနေပြီ။ခမားတော့ဒါကိုလူယုံနေသွားကြ။အဲဒီတော့ဘောဝဲနေနေမလဲဆိုတော့ဒီနာဘယ်လိုလုပ်အောင်ပါလဲ။ဒီအောင်မလား။ဒီဘယ်လမ်းသွားအောင်မလား။ဟိုဘယ်လမ်းသွားအောင်မလား။စုံရင်းစွာဖြစ်နေတဲ့အဲ့ဒါနဲ့ပဲဒီလိုရှာလို့လည်းတွေ့နေပါလေ။နာမဆုံးဖြတ်နေလို့နာအယုံမဆုံးဖြတ်နေလို့သံဝေသွားဖြစ်နေတာအဲကြောင့်ဒီရတဲ့ဘောရောက်လာတယ်ရှိပါလေအဲ့ဒါဝိသိကိစ္စတတ်လို့ဒီလာပဲနာပြောခဲ့တဲ့ညတရားမကောင်းတဲ့စေတရေတရားတွေတတ်လို့ဒီရတာပေါ့လေကောင်းတဲ့စေတရေတရားတွေဒီကဘောမတတ်နိုင်ဘူးလားမတတ်နိုင်တာပဲနာကောင်းတဲ့စေတရေတရားတွေတတ်နိုင်တာပဲအများကြီးပေါ့စိတ်ကကောင်းတဲ့စိတ်တွေရှိတယ်မကောင်းတဲ့စိတ်တွေရှိတယ်ကောင်းတာကမကောင်းတာနဲ့ဖက်စလို့ပေါ်နေတဲ့စိတ်တွေဖြစ်နေတဲ့စိတ်တွေလည်းရှိနေပါလေအဲ့ဒီစိတ်တွေတရားတွေကအနန္တရားတွေလည်းလက်ကတမားပါလေဒါကောင်းတဲ့စိတ်တွေပဲကြီးလိုက်တာပေါ့ပဒါပဲထားလိုက်ပါယုံကြည်မှုပေါ့ဒါယုံကြည်မှုတရားတရားပေါ့ကာမတုမဆိုရနဲ့လေမြတ်စွာဘုရားကိုယ်တော်တိုင်းပါရမီဖြစ်စေနမှာဘုရားအလောင်းဖြစ်စေနမှာစဉ်းစားကြည့်။ဒါဘုရားဖြစ်ဖို့အတွက်ဒါလူသားညာပဲ။ယုံကြည်မှုအပြည့်အဝရှိအောင်ဒီလိုပါရမီတွေဖြစ်ခြင်းတော့အားဖြင့်ဒါတိကမှုတရားထားခြင်းအားဖြင့်ဒါနေ့တစ်ချိန်မှာတပိဋကညာရရှိမှာဘုရားဖြစ်မှာဘုရားဖြစ်တဲ့အခါကျတော့တတ္တဝါတို့တည်နေပြီဆိုတာအဲ့ဒီမှာသူ့မှာယုံကြည်အပြည့်အဝရှိအာနမတရာခေါ်တာပေါ့အင်မနာမခံရတဲ့ယုံကြည်မှုရှိတယ်။အဲဒီယုံကြည်မှုရှိတဲ့အတွက်ကြောင့်သူ့ရဲ့ကိုယ်ရည်အတွက်ပဲဖြစ်ဖြစ်သူ့ရဲ့အမျိုးအတွက်ပဲဖြစ်ဖြစ်သတ္တမကြီးဒီနေပါနေပါလေ။အဲတော့အသေးခံတာဒေလာကြောင့်မဟုတ်အများအတွက်ဒါဘုရားဖြစ်မှုအတွက်အသေးခံတာအဲတော့ဘုရားတတ်တယ်တတ်တာဘုရားတတ်နေတာပဲနော်အဲ့တော့ဘုရားအလောင်းရဲ့တရားတရားသင်္ခါရကဏ္ဍအာရမတက်လိုက်တာပါပဲအခုခေတ်ကြည့်လိုက်တော့
သူယုံကြည်မှုနဲ့သူရှိနေတာပဲ။အဲယုံကြည်မှုကိုကြောင်းပြုပြီးတော့ဒီမှာအတေကတဲ့ပုဂ္ဂိုလ်တွေမရှိနိုင်ဘူးလား။ကြည့်နေတာလေ။သူများအားလို့ဘာသာလို့ဘုံမထိခဲ့မခံနိုင်ဘူး။ဒီဘောတော့နော်။ဒါယုံကြည်မှုအပြည့်အဝရှိတာ။ဒေနဒေဝတိတရားမှမကြောက်နောက်ဆုံးတော့ဒီဘောတော့ရောက်သွားတဲ့ပုဂ္ဂိုလ်လည်းရှိနေတယ်။ဘလို့တာလည်းလည်းသူအရာတရားတတ်တယ်ရာဟိရိပတ္တပါဟိရိသာအရှက်တာရှက်တဲ့စာမကောင်းမှုလောက်ရမှာမရှက်တယ်ဒါမကောင်းမှုလောက်ရမှာကိုပြောရမှာကိုကြားရမှာကိုရှက်တာဟိရိလို့ခေါ်တယ်မကောင်းတာလောက်ရမှာပြောရမှာကြားရမှာကိုရှက်တာအဲ့ချောက်တာပတ္တပါခေါ်တယ်ဟိရိပတ္တပါဒီလောကကြီးကိုစောင့်ရှောက်တဲ့ဘုရားနာပါဘုလောကဘာသာဘုရားလို့ခေါ်တယ်ဒီတရားနှစ်ပါးကြောင့်လည်းဒါတရားတွေပုံကိုရှိနေတယ်စဉ်းစားကြည့်ကောမကောင်းတာတော့ရှက်တယ်မကောင်းတော့မကောင်းတာတော့မပြောမှကြောက်တယ်ဒီလိုအတော့ကြည့်တဲ့အတွက်ကြောင့်ဘုရားကဘာပဲလို့လို့အတက်တော့ဒီခန္ဓာရပြီးတော့ခုခံပြီးတော့အမှုလို့အဖြစ်မကောင်းအပေအကြမခံနိုင်ဘူးအာသတော်လည်းပဲကြည့်မလားအခုခေတ်အချိန်လေးပဲကြည့်မလားဘုရားကများပါလိဒီအဆက်ကြောက်ရှိတဲ့အတွက်ကြောင့်အတ္တတည်ခံပါမယ်ပြန်ပြီးတော့ဘုရားကိုတိခိုက်အောင်ဘယ်တော့မှမလုပ်ဘယ်တော့မှတတ်မှာမဟုတ်ကိုယ်အတ္တတည်ခံမယ်ဘုရားကိုတော့တတ်ဖြတ်မှာမဟုတ်အစာတည်ခြင်းပေါ့အဲ့ဒါပါလေဆိုတော့သူရဲ့အိရိယောတ္တပါဆိုတဲ့တရားဟောချီကံပြုပြီးတော့ဒါတည်းကနေဆိုရင်တွေ့ရတော့ဘာလို့ပြန်တတ်တာပေါ့။ဒါဘာပေါ့ပါလဲနော်။ဒါတောင်းတဲ့စေတိကအနာလည်းပဲ။ဒါဝိတုဒ္ဓတမပါလို့ဒါပြည့်စုံခြင်းပါတယ်။ပြီးတော့အာလောဘဆိုတဲ့စေတိတွေ။အာလောဘဆိုတဲ့လောဘမရှိတာပေါ့။ဒါပြီးခြင်း၊ကာမခြင်း၊ဒုခြင်း၊တန်းခြင်းသင်ကြည့်ခြင်းနဲ့ဆက်ရတယ်အာလောဘလောဘမရှိဘူးပေါ့အဲ့တော့လောဘမရှိတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ဒီစိတ်ကောင်းစိတ်နာကောင်းရှိတဲ့ပုဂ္ဂိုလ်ပဲအဲ့လောဘလည်းရှိပဲဆိုရင်တော့ဒါလောဘီဒီလောကဒီနဲ့ကြည့်မယ်ဆိုရင်သူ့ကိုယ်သူကာကွယ်ပြီးတော့မဟုတ်တာလေကျုပ်တို့ရတဲ့အာဒရယောလည်းသူတကယ်ဆန္ဒမှာမဟုတ်ပြပြတော့တချိပါမှာပဲဒါတို့မအာလောဘဆိုတဲ့တရားမရှိတဲ့အတွက်အာလောဘတရားရှိတဲ့အတွက်ကြောင့်ဒါအတက်ကိုဆွန်ပြီးတော့လေအတက်တည်ခံတဲ့ပုဂ္ဂိုလ်လည်းရှိနေတယ်ပေါ့ဒါအာလောဘကြောင့်နောက်လောဘမရှိတဲ့အတွက်ကြောင့်ကဆမရမာဇုအာလောဘဆိုတာဒီပေးတာကာနာတွေမကပါဘူးလောဘဆိုတာလိုချင်တယ်အာလောဘဆိုတာမလိုချင်ဘူးအာလောဘမရာကြောင်းဩပါတိကိုရမလိုချင်ဘူးမရာချင်းမတရားတဲ့ဒီမျိုးမလိုချင်မရာချင်းဘူးအဲသူရဲ့အာလောဘတရားကြောင်းအဲတစ်ဖက်မှာတစ်ဖက်သားတွေမှာအဲ့လိုမှာခွင့်ရယူပြီးတော့ခွန်ကောင်းယူပြီးတော့စောကနေတယ်နောက်စောကနေတယ်တပ်ချက်နေတယ်ဘာပြောပြောတော့ကိုကဒီလောကမရှိတဲ့အတွက်ကြောင့်ကွယ်တာမှုမရှိတဲ့အတွက်ကြောင့်အတိအကျထားမှာပဲအဲဒီလိုမျိုးဆိုတဲ့အာရောဘတတရားတဲ့ဘောလည်းရှိနေပါလေမေတ္တာအာရောတာအာရောဆံမြတ်တာပါပဲဒေါသမရှိတာဒေါသမရှိခြင်းကိုအကြောင်းပြုပြီးတော့အတ္တတရားတည်းရှိနေမှာမေတ္တာတရားပေါ့မေတ္တာတရားပေါ့ကိုယ်နဲ့ငယ်ရင်းနေမကြည့်မလားချို့နာမကြီးတဲ့ချို့ခေါင်းဆောင်တွေရှိပါတယ်မေတ္တာရဲ့အာရုံတရားအမှန်တမ်းမှရှိတယ်အဲ့တော့အများအတွက်ဆိုပြီးတော့ဒါကျူစာရင်းနဲ့တိုက်ပွဲဝင်နဲ့နောက်ဆုံးရတရားတဲ့ပုံစံရှိပါတယ်ပါရမဂန်နေလို့ပါလို့နော်ဒီမှာမေတ္တာရဲ့ရှိကြတယ်ဟောတိုင်းပြည်သားတွေပေါ်မှာ
တရားလည်းကြောင်းမဟုတ်ပါဘူး။အဲ့ဒါကိုယ့်ရဲ့မေတ္တာတရားစေတနာတရားကောင်းတဲ့မေတ္တာစေတနာတရားတွေကိုအခြေခံပြီးတော့အများတွေကောင်းစားဖို့တွေဆိုပြီးတော့ဒေါသနဲ့မဖဲ့ပဲနဲ့ယံမမူပဲနဲ့အတိတ်ကစွန့်လို့ပြီးတော့ပြေးသွားကြတဲ့ပုဂ္ဂိုလ်တွေဒီကိုယ့်ရဲ့အာဒေါသဆိုတဲ့မေတ္တာတရားဒါတင်ရခန္ဓာသတ္တဓမ္မောပါပဲ။နော်ဒါတူတယ်ကြည့်လို့ရပါတယ်။ဒါတချို့ကြတော့ကရုဏာမုဒိတာတတ်လို့သိကြလည်းရှိပါတယ်။ဒါကရုဏာတရားအဖေအားလုံးပဲကြည့်မလား။သူရဲ့အမျိုးတွေမှာတစ်ချစ်တဲ့ဘဝမှာဘုရားအဆုံးဖြစ်တာပဲ။နောက်ပြိဿာဘဝပေါင်းများများစွာဖြစ်ခဲ့တာပဲ။ဘယ်ဘဝပဲရောက်ရောက်ပေါ့။သူရဲ့အမျိုးအနွယ်တွေအတွက်ဒါတိတ်ပြီးတော့ကရုဏာတက်ရှိတာသေတနာတာအဲ့တော့မျိုးတွေဘုရားရမယာသူပေါ်မှာလည်းတဏှာမောအရာရှိတာပဲကရုဏာရှိတာပဲအဲ့တော့ကရုဏာရှိတဲ့အတွက်ကြောင့်အတက်ပဲအဓိကမှာလည်းဇတ်တော်တွေမှာတွေ့နေပါလေဒါကြောင့်ကရုဏာဆိုတဲ့စေတနာသင်္ခါရခန္ဓာလည်းဒါမျိုးတက်သွားနေတာပဲနောက်ကိုခေကြည့်မယ်ဆိုလို့ရှိရင်ကောမတနာမှုဆိုရင်တော့ခံပြီးတော့ခြောက်ပါပေါ့ကောတည်ပါပေါ့ဒီမြို့ကတနာပါလေ။အတူတနာတဲ့အတွက်ကြောင့်ကိုယ်မတက်ဆုံးပြုံးသွားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကရုဏာတရားကြောင့်တရားတဲ့တော်ဖြစ်လို့ကိုယ့်ရဲ့ကရုဏာဆိုတဲ့သင်္ခါရခန္ဓာကိုတတ်တဲ့တရားတော်ပါ။နောက်ပြီးတော့မုဒိတာမုဒိတာဆိုတာလည်းစေတနာတဘာပါပဲ။သင်္ခါရခန္ဓာထဲမှာရှိပါတယ်။နောက်အမှားတော့နေ့စဉ်သုံးနေကြပြီးပြီးသားတွေပါကဲလေဝင်တဲ့ဆရာပြည်မှာမတည်မှုတို့တာမတည်တဲ့သဘောပါပဲ။ဒါကဥဒိတာဆရာကတို့ဘာကောင်းတာတော့လဲ။ရောင်းဝန်းတာတော့ပေါ့။အဲ့တော့ကိုယ်နဲ့ပတ်သက်တဲ့ပုဂ္ဂိုလ်ကြီးကောင်းစားတာအောင်မြင်တာတွေ့ရလို့ရှိရင်ပို့ပြီးဝန်းတာတော့ပေါ့။အဲ့တော့အဲ့ဒီပုဂ္ဂိုလ်တကယ်လို့များတယ်လို့ယောဂါလည်းရှိနေမယ်ဆိုရင်အယံဝန္တာမှုဖြစ်ပြီးတော့မတည်နိုင်ဘူးလားတည်နိုင်တယ်အယံဝန္တာကိုချက်ချင်းပဲဒါနှလုံးယောဂနဲ့ပြည့်စုံတိုင်းပါပဲသိစေရလည်းမဖြစ်ပါဘူးနော်တချို့များနှလုံးယောဂမဆိုးနဲ့ဒွေဒူယောဂရှိတဲ့ပုဂ္ဂိုလ်စဉ်းစားကြည့်ဒါတိကနေစဉ်စိတ်မချမ်းသာတွေအတက်တော်တာပဲချက်ချင်းအနှလုံးယောဂလည်းဒီနေ့လောက်အောင်ပါပဲအယံစိတ်စေရလည်းဒီလိုနိုင်တယ်အယံဝါတာလည်းဒီလိုနိုင်တယ်ဒါကြောင့်မုဒိတာဆိုတဲ့ဒီအယံဝါတာကိုဖြစ်နေဒီပုဂ္ဂိုလ်တည်နေတဲ့သဘောရှိတဲ့အတွက်ကြောင့်ဒီသင်္ခါရခန္ဓာအမိရတဲ့ဒီမုဒိတာကလည်းတရားတော်တရားပါပဲ။နောက်ပညာမကြည့်လိုက်တော့ပညာစေတရိစ္ဆာပညာစေတရိစ္ဆာညာစေတရေအဲ့တော့ညာမြာအာယတ္တမြတ်တဲ့ပြည့်စုံကောင်းဆောင်တင်တာပေါ့ညာရှိတဲ့ဘုလို့ကောင်းဆောင်မတင်ဘူးလေညာတက်မြတ်တဲ့အတွက်ပညာရှိတဲ့အတွက်ကြောင့်အတွေးပေါ်ကောင်းတဲ့အတွက်ရုပ်တို့ကောင်းဆောင်တင်တာအဲ့ဒီလိုညာကျတော့ကာမကောင်းကြောင့်မလားလို့ကောင်းဆောင်ပညာတက်တဲ့ပုဂ္ဂိုလ်ကိုကောင်းဆောင်တင်တာဆိုတော့ဆိုကြတော့မတ္တမာလူရဲ့လက်ချက်နဲ့ပြီးသွားတာအဲ့တော့ကောင်းတဲ့ပုံကြီးရှိပါလေဘလို့အတတ်တူပညာတတ်တာပညာရှိတဲ့ပုဂ္ဂိုလ်ကောင်းဆောင်ပြန်မလားဒီလိုမှမနေဘူးသူ့ရဲ့ပညာကြောင့်သူ့ရဲ့ဒီတည်တံမှုကြောင့်သူ့ခေါ်ကောင်းမှုကြောင့်ဒါပြီးသွားတာဒီအမေရိကန်နိုင်ငံမှာစဉ်းစားကြည့်ကျွန်တော်ကနေဒီလိုပါတော့နော်ဒီမှာဒါပညာကိုပြန်တတ်တဲ့ဘောပါအဲ့တော့ပြောရင်အများကြီးပေါ့နော်နာဆိုလိုတာကဘာလဲဆိုတော့သင်္ခါရခန္ဓာအမိရတဲ့ဒီစိတ္တတရားတွေဟာတဲ့လို့တတ်တယ်ပေါ့တတ်တာမှာပါဆိုတော့ဒါပြည့်စုံခြင်းလို့ပါဒါဒီမြင်စိတ္တတွေရှိပါသေးတယ်အများကြီးဒါရိပ်မိအောင်ပြောပြတဲ့သဘောပါနော်ရိပ်မိအောင်သင်္ခါရခန္ဓာသူတတ်တာပဲလို့ဖြစ်ပါတယ်ဆိုတာကိုသိရအောင်။ဒါဒါဘာလို့ဆိုရင်တော့ဉာဏ်နဲ့ဒီစေတနာတွေလည်းပဲ
ကိုယ်လည်းရှိရမယ်ဝေဒနာကိုလည်းရှိရမယ်စိတ်ကိုလည်းရှိရမယ်ကြံတဲ့ဓမ္မဥပဒေတိပ္ပံဆိုကြံတဲ့ဟာတွေပေါ့ဘာသာပညာသင်္ခါရတွေပေါ့ဒါဟိုဒါရှုမှတ်ပေးရမှာရှုမှတ်တဲ့အခါကျဗာလို့မြင်ဗာလို့တွေ့ရမလဲဆိုတော့ယုတ်ကိုပဲရှုရှုဝေဒနာကိုပဲရှုရှုနာစိတ်ကိုပဲရှုရှုဒီတဘောပဲရှုရှုအာတွေ့ရမလဲဆိုတော့သူရဲ့မမြဲတဲ့သဘောဖြစ်လာပြီးတော့ချက်ချင်းပြတ်သွားတဲ့သဘောဒါပဲတွေ့ရမှာပဲစဉ်းစားကြည့်ခန္ဓာကိုယ်ရှိမှတ်တဲ့အခါမှာယမုလကမ္မထာမထားလိုက်တော့ယမုလကမ္မထာထွက်တယ်ဝင်ပဲမှတ်မလားဘောင်းပိုင်းမှာကောင်းတဲ့ဘိနေမှတ်မလားဘယ်နေရာမှတ်ပေါ့ပါလေတွေ့ရမလဲဆိုတော့ညုတ်တရားတွေကလာလို့ရှောက်သွားလိုက်ဆင်းမနာများပါလေ။နာမောလေးတွေ့လေမှတ်တဲ့ပုဂ္ဂိုလ်လေနာလေးဝမှာတိကနေတိကနေဖြစ်သွားတာတိတိတဲ့တဘောပဲမှတ်မလားဒါအမှန်တရားရှားပါလေ။ဒါဖြစ်မှုဖြစ်ပေမနာများစားပါလေ။ဘောပါမှာမှတ်တဲ့ပုဂ္ဂိုလ်ထူနေတော့ပါပဲ။ပေါင်းပြီးတော့အဆုံးတဲ့အချိန်ကြီးဒီကြမှာပြတ်တာမဟုတ်ပါဘူး။သူလည်းအစင့်စင့်ပေါင်းလာတဲ့ခါမှာပေါင်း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 အစင်းတွေဖြစ်ပြီးတော့ပြတ်တဲ့တဘောပဲနော်ဆက်နေတဲ့အတွက်ကြောင့်ကိုကချက်ချင်းမနေနိုင်တာအဲ့တော့ဒါကြောင့်ဒီမနေစားဘူးမမြဲတဲ့တဘောကိုမမြင်နိုင်ဘူးဆိုတာဣတိယဘုကဖုံးွယ်လာတယ်ဒီလိုပါပဲအနည်းကကြည့်တဲ့ခါကျတော့ဒီအစင်းစင်းဖြစ်ပြီးတော့ကတော့တော့ကိုမြင်နေပါလေဒါဒါကြောင့်အရာအာထုပြရတယ်နာလုံးလောင်းဝိရစိုက်ပြရတယ်တတိရှိပြရမယ်ဓမ္မာရီအနည်းကရှုမှတ်ပြရမယ်အဲလုံးလောင်းဝိရတတိဓမ္မာရီကောင်းလာတဲ့ခါကျတော့ကိုယ့်ရဲ့ဉာဏ်ညာထက်မြတ်လာတဲ့ခါကျတော့သူ့ရဲ့သဘောကိုမြင်ရဟိုဖြစ်ပြီးတော့ပြတ်လာကြီးပါလေဖြစ်ပြီးတော့ပြတ်လာကြီးပါမယ်ဒါချက်ချင်းပါပဲသူလေဒါဓမ္မလာကမနာရှုမနာခါပေါ့အကြာနဲ့နေရာနဲ့ထုံနေရာကောင်းပါပဲနောက်ခန္ဓာကိုယ်မှာပူတဲ့တဘောအေးတဲ့တဘောဒီလေဒီဘက်ဖြစ်လက်ပြန်လိုက်ပါပဲနော်ဟောပူရာကြာကြီးအကြာနေမဟုတ်ပါဘူးတမာရင်းရှိနေရှုမှတ်မယ်ဆိုပူတဲ့တဘောဟာသူ့အရှိန်နဲ့တူမယ်နော်ဒီတဘောကပျောက်သွားပြီနောက်တဘောကဆက်ဆက်ဖြစ်နေတဲ့ကြောင့်ဘုရားနာမည်ဆက်ပြီးတော့ကြားတယ်ဒီနေ့အမှားတော့အလားမကြပါဘူး။နောက်ချက်ချင်းမိလောင်မလို့ပေါ့။နောက်မိလျံလို့ပေါ့။ဘုရားဖြစ်ချက်တဲ့လူအောင်နဲ့ပြောက်ပြီးတော့အတိတ်တွေကစာထုံးတော့ဖြစ်တဲ့ပြေကြောင့်ဘုရားမြဲနေတဲ့နေရာအမှားတယ်လို့မဟုတ်ပါဘူး။ဒါအဲ့တော့ဓမ္မကြီးရှိတဲ့ဘောင်များအထုတဲ့ခါကျတော့ဒီရုပ်တရားမမြဲတဲ့ဘောတိတရားပါလေ။ဒါလည်းဣရာဘုံလေးပါအိရိယာဘုတ်ကြီးရောအိရိယာဘုတ်လေးရောအဲ့ဒါပဲနေရာပဲရှုပဲချိန်ပဲရှုရှုပေါ့ဖြစ်ပြီးတော့ပြက်လာကြည့်ဒါပဲမြင်နေရတာပေါ့ဝေဒနာကိုရှုမလားအာနာကိုပဲထုတ်ပေါ်လာဝေဒနာနာတာခြင်းနာကိုက်တဲ့ထဲတာရတာခြင်းနာတောက်တာတင်းတာအကုန်လုံးပေါ့မှတ်နေတူလေဖြစ်ပြီးတော့ပြည့်တဲ့ဘောဒါပဲမြင်ရမှာပဲစိတ်ပိုင်းဆက်ရကြည့်လိုက်တော့ဝန္တာဇာရီဝန္နေဇာရီအလေလက္ခဏာမှုတွေအမြဲတမ်းဖြစ်နေတာပဲ။ကိုယ်လည်းကြည့်ပြီးတော့ပြည့်တဲ့သဘောပါပဲ။ဒါအတ္တမာနရှိလာပြီဆိုတဲ့အခါကျဘယ်နေရာပဲရှုရှု၊ဘာကိုပဲရှုရှု။ဒါจิตဒုက္ခပြည့်ဒုက္ခမရပါဘာမှမမြင်မတွေ့ရပါဘူး။စိတ်ကိုပဲရှုမလား။ဘောလာနဲ့စိတ်ကလည်းဘယ်လိုပါစိတ်ဖြစ်လဲ။အာလောကစိတ်ဖြစ်လဲ။ဒေါတာဖြစ်အာရောဓစိတ်ဖြစ်လဲ။ကောင်းတဲ့စိတ်ဖြစ်လဲမကောင်းတဲ့စိတ်ဖြစ်လဲ။ဘယ်လိုပဲသူလဲ။အစိမ့်တဲ့စိတ်ဖြစ်ဖြစ်နေတာပဲ။ဒါဟောတော့အကြံပြန်ပေးရတာပေါ့။အဲတော့ဘယ်စိတ်ပေါ်ပေါ်ပေါ်ရှုပြရမယ်။အရှုတဲ့ခါကျတော့မောလာနဲ့ပြရတယ်၊ပြတ်သွားတယ်ပြရတယ်။ဖြစ်ပြီးတော့ပြတဲ့သဘောပါပဲ။အကောင်ပြရတာပေါ့။ဘယ်လိုစိတ်ကမှပေါ်လာတဲ့တရားစဉ်းစားကြည့်ကိုမြင်တာ၊စိတ်ကမှမြင်ရတာ၊စိတ်ကမှကြာရောက်မိတာ။အစိတ်ကမှပေါ်လာတာဘာနဲ့မှပေါ့။ဘယ်အာယုံမဲမဆိုပညာတွေကိုပရမတ်တွေကယုတ်ကိုနာမောအစပါပါလေ။အပင်တရားပဲပို့သူလေ။ဖြစ်ပြီးတော့ပြည့်တဲ့သဘောပါပဲ။
ြစ်ပြီးတော့ပြန်လာခြင်းပါပဲ။အဲ့တော့ယုံနာနှပါရဲ့မမြဲတဲ့ဘောဖြစ်မှုပြတ်မှုကိုသိပြီးဆိုလို့ရှိရင်အဲ့ဒါဒုက္ခကဘောနဲ့ပြီးပြတာဖြစ်ပါလေ။နောက်အနိစ္စကိုကောင်းကောင်းမြင်တဲ့ပုဂ္ဂိုလ်ကဒုက္ခကိုလည်းကောင်းကောင်းမြင်နိုင်ပါလေ။နောက်ဒီမှာဒုက္ခပေါ့နော်။ဖြစ်လို့ပြတဲ့ဘောအခါတည်းဖြစ်တယ်။စီရတဲ့ဘောလည်းပြီးနိုင်ပါလေ။အဲ့တော့အနေစားကောင်းမှုမြင်လို့ရှင်ဒုက္ခလည်းကောင်းမှုပြည့်နေပါလေအဆိုးမရရှိတဲ့တရားတွေရတာစဉ်းစားရင်ကိုရှုမှတ်တယ်လားဘာမှကောင်းတဲ့ဘုရားနိုင်တဲ့ကုမှုတွေ့ရပါဘူးအနေစားကရှာလို့မရပါဘူးနော်ကိုယ်လိုတိုင်းကုမှုမှာပါဖြစ်ပါမှာအတူတူဘောတိုင်းသူ့အကြောင်းနဲ့သူ့အကျိုးဖြစ်နေတာကိုမြင်နေရတွေ့နေရကျူရတာအကြောင်းအနေစားတဘောကောင်းမှနားနေလို့ရှိတယ်။ဒါနဲ့ယောက်ကတဘောအနတ္တတဘောနဲ့ပြီးပြည်လာရောက်ပါလေ။အကြောင်းမိမိတို့တို့ရာဒီခန္ဓာငါးပါးဆိုတဲ့ဘုဒ္ဓတမားရေကိုနားတွေ့တဘောတဘောဒီပြည်ရတဲ့နောက်မှာအဲ့ဒီအနာဘုဒ္ဓတမားရဲ့ပြင်ညာချုပ်ရာဆိုလည်းရှိပါလေ။နာခန္ဓာရဲ့ချုပ်ရာယုတ်တန်ချုပ်ရာဒါမိရောနာပစ္စာပါပဲ။ဒါနိဗ္ဗာန်ပါပဲ။ဘာနိုင်ဒါဒီဘဝမြောက်တဲ့နာမဝနာဒီလိုပဲဆက်ရကျူသားပါပဲ။ဒါတော့နိဗ္ဗာန်ဆုံးတဲ့ပရိယတ်ဒီအနေနဲ့ကလည်းပဲကိုနေလာအောင်ပဲနာကြအောင်ပဲနာကြလို့ပြရတဲ့တိုင်းလက်တွေ့တဲ့အားထုတ်ပြီးတော့ဟောတတ်နိုင်တော့ဒါပယ်နိုင်အောင်ပေါ့နောက်ပယ်နိုင်အောင်လုပ်ပြရမယ်အဲ့တော့ပယ်နိုင်အောင်ခုနကနံပါတ်2တိုင်းနဲ့စဉ်းစားယူနေအောင်ပယ်နိုင်ပါအောင်လက်တွေ့ရတာကအချင်းချင်းအားထုတ်ရှိပြီးတော့ဒါရှုမှတ်တိုင်းရှုမှတ်တိုင်းပါဒီယုံနာခန္ဓာငါးမယုံနာတရားလည်းမမြဲတဲ့ဘောစီရင်နေတော့အဆုံးမြတ်တာကဉာဏ်ဉာဏ်ဉာဏ်ရည်ဆိုလို့ရှိရင်တော့ဒါအောင်ရကြဉာဏ်နဲ့ဖြစ်ပေါ်လာမယ်။နာနေပင်ဉာဏ်ဆရာဒီခန္ဓာကိုယ်ပေါ်မှာညှိမှုရဉာဏ်နဲ့ပေါ်လာပါမယ်။အမလို့ဉာဏ်ဉာဏ်ရပါရှိလာတာဖြစ်လာတဲ့အခါကျတော့အနောက်ဆုံးမှာဒီဒီလိုမလို့ဉာဏ်အတိုင်းပေါ့ဒီခန္ဓာမယုတ်တဲ့အရာအဆုံးဘာတုဒ္ဒတမားရဲ့ချုပ်ညာငြိမ်းညာဖြစ်တဲ့နေရာဖြစ်စားမယ်။ဓမ္မတိမာနိမိတ်ကြောင့်လည်းအလုံးစုံသူတော်ကောင်းတွေ၊ယောဂီပေါင်းသူတော်ကောင်းတွေမိတို့သာအာရမြန်ပေါ့။ဒါရရှိတဲ့အချိန်လေးကိုဒါဒီကံတရားနဲ့ဒါချင်းချင်းကျိုးအားထုတ်ပွားများအားထုတ်ပြီးတော့လေဒီခန္ဓာ၅ပါးဓမ္မရဲ့ကိညာချုပ်ညာဖြစ်တဲ့နေရာဒါကဒီကံအရာတော်မြတ်ကိုကိုစီဖို့မှာဒီဘဝနဲ့မြတ်ညာပူညာဖြစ်တဲ့တော့ဒီနိုင်ချောင်းပါစေကုန်တည်း။နာ